Hello, Chi Vibe Gani Juzo Vare. Tita Kauto, Chi Ga, Solan Sure, Chitti Tamensa in Liu Yauke Vare. Chi U, Chitti Tamensa Biava, Lu Biota Ali, Miani Vimulu, Chi Yauta Pietava. Sain Lia, Ganamalane Mava, Gabai Pian Lambane, Ni Vare. ကြည်ရစီပြင်းဟင်းနေစားရတခါတလေမှာကြိုက်တဲ့သူမို့လို့ထုံးစံတိုင်းစိတ်သားကြော်လေးနဲ့ပဲမှာလိုက်ပါတယ်ပဲဟင်းရဲ့မနုတ်တနေဟင်းရဲ့စိတ်သားကြော်အတွက်အနှစ်လေးရဲ့အရင်ဟင်းနှမျိုးနဲ့တခွားသေးချင်လေးရဲ့ပါပါတယ် သူ့စိတ်သားကြော်လေးရတော်တော်လေးစားလို့ကောင်းပါတယ်ပဲဟင်းလေးရတော့တက်စချာအနေနဲ့တော့ပြစ်ပြီးတော့အရသာအနေနဲ့ကြတော့နည်းနည်းလေးကျဲပြီးတော့ပေါ့ပါတယ် သူဆိုင်ကလူတော့တော်တော်လေးကြာပြီးတော့တော်တော်ရောင်းကောင်းပါတယ် သူရဲ့စိတ်သားကြော်ကကြွကြွရွရွကြီးလည်းမဟုတ်ဘူးမမိုင်းလည်းမဟုတ်ပဲနဲ့ပေါ့နော်တက်စချာအနေတော်လေးနဲ့စားလို့အဆင်ပြေပါတယ် ဒီငါးကြော်နှက်လေးကငချင်းကြော်ထားတာလေးကိုခင်းကျင်သည့်အနှက်လေးနဲ့ပြန်ပြီးတော့နှက်ထားတာပါ ဟင်းအနှစ်နဲ့ပြန်နှက်ထားပေမဲ့ငါးဟုကြော်ထားတဲ့အရသာမျိုးလေးရနေပြီးတော့စားလို့ကောင်းပါတယ် အနှစ်ကလေးကလည်းခရင်းကျင်သည့်အချင်းအရသာလေးနဲ့တော်တော်လေးစားလို့ကောင်းပါတယ်ဒီငါးကြော်နှက်လေးကြီးကြိုက်ပါတယ် အရင်ဟင်းနှမျိုးမှာဒီသီးဆုံဟင်းလေးကအသီးတွေရဲ့အချို့အရသာလေးနဲ့အချင်းလေးနည်းနည်းပါတဲ့အရသာမျိုးလေးပေါ့နော်စားလို့ကောင်းပါတယ်ဒီပဲသီးကြော်လေးကတော့စားရတာတော်တော်လေးပေါ့နေပြီးတော့ခြေအတွက်သိပ်စင်မပြေပါဘူး ပပလာကြော်လေးစားလို့ကောင်းတယ်ခြေကြိုက်ပါတယ် ဒါကြီးပဲဟင်းလေးထပ်တောင်းထားတာပါသူကစိတ်သားဟင်းအနှစ်လေးနယ်စားဖို့ပေးထားပေမဲ့ကြီးကအနှစ်နဲ့မနယ်စားဖြစ်ပေနဲ့ပဲဟင်းနယ်ပဲအဓိကစားဖြစ်တာမို့လို့ပါ
ဒီဆိုင်ကပဲဟင်းကိုတော့အဲ့လောက်အကြိုက်ကြီးမဟုတ်ပေမဲ့သူ့ရဲ့ဟင်းပွဲတွေကအရသာကောင်းပြီးတော့စားလို့တော်တော်လေးအဆင်ပြေပါတယ်ကိုမှာစားထားတာတွေများတယ်ဆိုရင်ငွေရှင်းတဲ့အချိန်မှာနည်းနည်းလေးသတိထားတော့ပေးပါသူ့ဆိုင်ကလူလည်းအရန်ကြပြီးတော့အလုပ်လည်းအရန်ရှုပ်ကြတဲ့အခါကျတော့မှာတွက်မိမှာဆိုလို့ပါဒါဆိုဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲနောက် vlog လေးကြမှာထပ်တွေ့ကြမယ်နော်တတား